Football Review Channel ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဗုဒ္ဓဝူးနေ့ပေါ့နော်ဒီနေ့ညပါဆိုလို့ရှိရင်တော့ဘာဖလားရဲ့အုပ်စုနောက်ဆုံးပိတ်ပွဲစဉ်တွေစပြီးတော့ကစားဖို့မယ်ပြီးတော့ဒီပွဲစဉ်တွေကအသေးနိုင်တွက်ဆိုလို့ရှိရင်အရေးပါတဲ့ပွဲစဉ်တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ပွဲစဉ်တွေကစုစုပေါင်း6ပွဲကစားတော့ဖို့ရှိတယ်အဲ့တော့ဒီထုံးစံတိုင်းဒီပွဲစဉ်6ပွဲနဲ့ပတ်သက်ပြီးတော့မရေးချက်ပေးကြမှာဆိုလို့ရှိရင်ကျွန်တော်ရဲ့ Telegram Channel ကို join ရနေညီကိုရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့အောက်ကကောမှာ Telegram Channel လေးကိုကျွန်တော်ထားပြကြရဲဝင်ပြီးတော့ join နိုင်တယ်မနေတော့ဆိုလို့ရှိရင်လည်း Telegram မှာတင်ပေးရတဲ့နှစ်သိန်းပေါင်းတွေအောင်ခဲ့တယ်ပေါ့နော်ဒီနေ့အတွက်ပထမဆုံးရွေးချက်ပေးခြင်းတဲ့ပွဲစဉ်ကကျတော့ဒီနေ့ညတနင်္လာနေ့ပွဲမှာကစားမဲ့ Bosnia နဲ့ကာတာတို့ရဲ့ပွဲစဉ်ပေါ့နော်လက်ရှိပေါက်ကြီးကိုကျွန်တော်ပြန်ကြည့်ရင် Bosnia အသင်းကတကုတ်သွင်း85ပြရှုံးမယ်9ပေါင်းအနေနဲ့ဆိုလို့ရှိရင်3ကုတ်သွင်းတည်ရေးပေါ့နော်အဲ့တော့ဒီပွဲစဉ်ကကျတော့အုပ်စု B ရဲ့ပွဲစဉ်ပြီးတော့နှစ်သိန်းလုံးကဒီပွဲကမဖြစ်မနေနိုင်ဘူးလို့လေပေါ့နော်တည်ရေးချခဲ့မယ်ဆိုလို့ရှိရင်နှစ်သိန်းလုံးကနောက်တစ်ဆင့်ကိုရောက်နိုင်မှာမဟုတ်ဘူးမဖြစ်မနေနှစ်သိန်းလုံးကဒီပွဲမှာအနိုင်ခံမှုလုပ်တယ်ပေါ့နော်အဲ့တော့ဒီနှစ်သိန်းလုံးကသူတို့ကစားခဲ့ဒါဒုတိယမြောက်ပွဲစဉ်မှာဆိုလို့ရှိရင်အနီကတ်တွေထိကြတယ်ဘော်စနီးယားဆိုလို့ရှိရင်ဘော်စနီးယားရဲ့ကစားသမားတစ်ယောက်အနီကတ်ထိကြတယ်ကာတာဆိုလို့ရှိရင်ကာတာရဲ့ကစားသမား2ယောက်ထိအနီကတ်ရှိထိကြတယ်ဒါပေမဲ့လို့ဘော်စနီးယားကကာတာထက်ပိုကောင်းတာသူတို့မှာအရင်အင်အားကစားသမားအင်အားတောင်းတင်တယ်ကာတာမှာကစားသမားအင်အားအရင်နေပါတယ်ဆိုတော့ကစားသမား2ယောက်ထိအနီကတ်ထိထားတာဖြစ်တဲ့အတွက်ကြောင့်ဒီပွဲမှာကာတာရဲ့ကစားသမားအင်အားတော်တော်လေးရှောင်းနေနေမှာဖြစ်တယ်ပေါ့နော်ပြီးတော့ဒီပွဲစဉ်မှာတော့ဘော်စနီးယားအနေနဲ့အနိုင်ရခဲ့မှာဆိုလို့ရှိရင်ဒီအကောင်းဆုံးအုပ်စုတတိယဒီ10တင်းထဲမှာဝင်ဖို့ဆိုလို့ရှိရင်ဘော်စနီးယားတော်တော်လေးအခြေအနေကောင်းတော့မှာဖြစ်တယ်ပေါ့နော်ဆိုတော့ဒီပွဲမှာဘော်စနီးယားအသင်းဒါအဖွင့်ကိုရခဲ့မှာဆိုလို့ရှိရင်ကာတာကိုသူတို့အနေနဲ့ကိုပြတ်သွင်းနိုင်ဆိုင်ရှိမယ်လို့လည်းထင်တယ်ပေါ့နော်အဲ့တော့ကြောင့်ဒီပွဲမှာတော့ကျွန်တော်ဒီဘော်စနီးယားဘော်ဒီဝေးချက်ပြင်မယ်ဘော်စနီးယား3-0နဲ့နိုင်မယ်လို့ခန့်မှန်းကျင်တယ်ပေါ့နော်အဲ့ဒါဝေးရကြတော့ဒီနေ့ညတနင်္လာပွဲမှာပဲကံမဲ့ဆွစ်ဇာလန်နဲ့ကနေဒါတို့ရဲ့ပွဲစဉ်လက်ရှိပေါက်ကြီးကျွန်တော်ပြန်ကြည့်ဆွစ်ဇာလန်ကတည်ရကြရင်ပြ30ရှုံးမယ်ကိုပေါင်းအနေနဲ့ဆိုလို့ရှိရင်2ခုသွင်း65ပြရှုံးမယ်ပေါ့နော်အဲ့တော့ဒီပွဲစဉ်ကလည်းအုပ်စု B ရဲ့ပွဲစဉ်တစ်ပွဲဖြစ်တယ်ဆိုတော့နှစ်သိန်းလုံးကတော့နောက်တစ်ဆင့်ကိုရောက်ထားပြီးဖြစ်တယ်ပေါ့နော်ဒါပေမဲ့လို့ဒီပွဲကနှစ်သိန်းလုံးအတွက်ဆိုလို့ရှိရင်အုပ်စုဖို့ဖြစ်ဖို့အတွက်အရေးပါတဲ့ပွဲစဉ်တစ်ပွဲဖြစ်တယ်ပေါ့နော်အဲ့တော့ဒီကနေဒါနဲ့ဆွစ်ဇာလန်ပေါ့နော်ဆိုတော့ဒီကနေဒါကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ကနေဒါကဒီပွဲမှာသာတည်ကစားသွားနိုင်ခဲ့မှာဆိုလို့ရှိရင်တို့ကအုပ်စု B ရဲ့အုပ်စုဖို့ဖြစ်မှာတကယ်လို့လည်းအုပ်စုဖို့ဖြစ်ခဲ့မှာဆိုလို့ရှိရင်ကနေဒါအတက်ကြီးလေးရှိရပေါ့နော်လာမယ့်ဂျုံတို့အဆင်မှာဆိုလို့ရှိရင်တို့ကစားမဲ့ဒီ ace ချုံထွက်မှာသူတို့ကစားမဲ့ queen ကဒါသူတို့ရဲ့အိမ်ဝင်းနဲ့တိတ်မဝေးတဲ့နေရာမှာကစားမှာဆိုတော့သူတို့မှာအိမ်ဝင်းရတဲ့ကြီးတွေများစွာရှိနေမှာဖြစ်တယ်အဲ့ဒီတော့ကြောင့်ဒီပွဲမှာသာအုပ်စုပိုဖြစ်ခဲ့မယ်ဆိုလို့ရှိရင်ကနေဒါအတွက်ကအကျိုးများစွာဖြစ်ထွန်းစေမှာဖြစ်တယ်ပေါ့နော်ဒါပေမဲ့လို့ဒီပွဲမှာဆိုလို့ရှိရင်ကနေဒါရဲ့ကစားသမားတွေကိုအဆုံးလင်းပါဝင်တွေ့ရဖို့ဆိုတာခက်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီပွဲမှာကနေဒါရဲ့ဒီအကောင်းဆုံးကစားသမားတွေရောက်လို့ကျွန်တော်သတ်မှတ်နိုင်တဲ့ Ismaila ကုန်းပေါ့နော်ဒီကစားသမားဆိုလို့ရှိရင်ခြေချောင်းကျိုးသွားတဲ့အတွက်ကြောင့်ဒီပွဲစဉ်မှာပါဝင်နိုင်ဖို့မသေးကြတော့ဘူး။ပြီးတော့ဒီနောက်ထပ်ကျေဝင်ကစားသမားဖြစ်တဲ့ Afonso Davies ဆိုလို့ရှိရင်လည်းခြေလုံးကြွတာတဲ့ရရှိတဲ့အတွက်ကြောင့်ဒီပွဲမှာမပါဝင်နိုင်ဘူးဖြစ်တယ်ပေါ့နော်။ပြီးတော့ဒီကနေဒါရဲ့အဓိကနောက်ခံလူလေးဖြစ်တဲ့ဒီကော်နီရဲ့လေဗီတိုရီယာရဲ့ဂျွန်စတုန်ရဲ့ဒီကစားသမား3ယောက်ဆိုလို့ရှိရင်လက်ရှိမှာအဝါကတ်တကက်စီထိတာရဲ့အဲ့တော့ကြောင့်ဒီနေ့ဆွစ်ဇာလန်နဲ့ပွဲမှာအဝါကတ်တကက်ဒီကစားသမားတွေအတယောက်ယောက်ထပ်ထိခဲ့မှာဆိုလို့ရှိရင်ကျုံတော့အဆင်မှာဆိုလို့ရှိရင်ဒီကစားသမားတွေပါဝင်ခွင့်ရတယ်မှာမဟုတ်တော့ဘူးအဝါကတ်2ကတ်နဲ့ဖြစ်တော့မှဖြစ်တဲ့အတွက်ကြောင့်ဒီပွဲပဲတစ်ပွဲပြစ်ဒဏ်ချမှတ်ခံရမှာဆိုတော့ဒီပွဲမှာဒီကစားသမားတွေအနေနဲ့လည်းအဝါကတ်မရအောင်ရှောင်လဲပြီးတော့ကစားလာနေတယ်ဒါကကနေဒါအနေနဲ့ဒီပွဲမှာပြင်းပြင်းထန်ထန်ကစားဖို့ဆိုတာတဲ့ပွဲကိုထိန်းထိန်းနေကစားဖို့ပဲကနေဒါပို့ပြီးတော့စဉ်းစားထားမှလို့ထင်တယ်ဗောနော်တစ်ပတ်ကဆွစ်ဇာလန်ကျတော့ဒီပွဲကမဖြစ်မနေသူတို့နိုင်မှရမယ်ဒါမှပဲသူတို့အုပ်စုပို့ဖြစ်မှာဗောနော်တကယ်လို့ဒီပွဲမှာတည်ကြခဲ့မှာဆိုလို့ရှိရင်ဆွစ်ဇာလန်အုပ်စုဒုတိယပဲရသွားမယ်အဲ့ဒီတော့ကြောင့်ဆွစ်ဇာလန်ကလည်းအကောင်းဆုံးနိုင်ရအောင်ကစားမှာပဲဒါပေမဲ့လို့ကနေဒါရဲ့ခံစစ်ကဒီပွဲမှာကောင်းကောင်းအလုံးလုံးနိုင်မယ်လို့ကျွန်တော်ထင်တယ်ဗောနော်အဲ့တော့ကြောင့်ဒီပွဲမှာတော့ကျွန်တော်9အောက်ကိုပဲကြိုက်တယ်နှစ်သိန်းလုံးထိန်းကစားသွားမယ်ဆွစ်ဇာလန်ကအနိုင်ရဖို့စူးစမ်းလာပေမဲ့ကနေဒါရဲ့ခံစစ်ကလည်းဒီပွဲမှာအကောင်းဆုံးကစားနိုင်မယ်လို့ထင်တယ်ဗောနော်အဲ့တော့ကြောင့်9အောက်ကိုရေးမယ်9ရလက်အနေနဲ့တစ်ဖက်ကို9စီနဲ့ပြီးသွားလိမ့်မယ်လို့ခန့်မှန်းပြီးခြင်းတယ်ဗောနော်နောက်ထပ်ရွေးချယ်ပေးခြင်းတဲ့ပွဲစဉ်ကကျတော့မနေ့ပြန်မနေ့အစောပိုင်းမနေ့4နိုင်ခွဲမှာကစားမယ်မော်ရိုကိုနဲ့ဟေတီတို့ရဲ့ပွဲစဉ်လက်ရှိပေါက်ကြီးကျွန်တော်ပြန်ကြည့်မော်ရိုကိုအသင်းက2ခုသွင်း10ပြားရမယ်9ပေါင်းနေလဲဆိုလို့ရှိရင်3ခုသွင်း5ပြားရှုံးမယ်ပေါ့နော်အဲ့တော့ဒီဟေတီပေါ့နော်ဟေတီကတော့သူတို့ရဲ့အဖွင့်ပွဲတွေ2ပွဲမှာ2ပွဲလုံးသူတို့ရှုံးတာတယ်အဲ့ဒီတော့ကြောင့်ဟေတီကပြိုင်ပွဲကနေပြီးထွက်ခွာသွားပြီဖြစ်တယ်ပေါ့နော်ဒီပွဲစဉ်ကသူတို့အတွက်ဘာမှအရေးမပါတော့ဘူးဒါပေမဲ့လို့တစ်ဖက်ကမော်ရိုကိုကျွန်တော်ပြန်ကြည့်နော်မော်ရိုကိုကသူတို့ရဲ့အဖွင့်ပွဲစဉ်မှာဘရာဇီးနဲ့တစ်ဖက်တစ်ကိုးစီတည်ကြတယ်ဒုတိယမြောက်ပွဲစဉ်မှာစကော့တလန်1-0နဲ့နိုင်တယ်ပြီးတော့လက်ရှိဒီမော်ဒိုကိုကျွန်တော်ပြန်ကြည့်မော်ဒိုကလက်ရှိအုပ်စု C မှာဆိုလို့ရှိရင်ဘရာဇီးနဲ့ရှမ်းမချင်း၄မှတ်ချင်းကိုတူတယ်ဒါပေမဲ့လို့6ခွာချက်ချက်အရာဆိုလို့ရှိရင်မော်ဒိုကဘရာဇီးတက်2ခုနဲ့တာတော့တွေ့ရလိမ့်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အုပ်စု C မှာမော်ဒိုကိုအနေနဲ့အုပ်စုပထမနေရာရဖို့အတွက်ဆိုလို့ရှိရင်ဒီနေ့ဟေတီနဲ့ပွဲမှာကိုပြတ်နိုင်ယူဖို့လိုတယ်ပေါ့နော်ပြီးတော့ဒီဟေတီကိုကျွန်တော်ပြန်ကြည့်လို့ရှိရင်လည်းဟေတီကသူတို့ကစားခဲ့အဖွင့်ပွဲစီနေမှာဆိုလို့ရှိရင်သူတို့ရဲ့တက်စစ်ကအသင်းကိုတကုံးမှမရသေးဘူးနှစ်ပွဲကစားတယ်ပေးကို၄ခုပေးထားတယ်ပြီးတော့ဒီမော်ဒိုကိုကျွန်တော်ပြန်ကြည့်လို့ရှိရင်မော်ဒိုကသူတို့ကစားခဲ့နှစ်ပွဲမှာဆိုလို့ရှိရင်တပွဲကသူတို့ကလင်းရှိရတယ်တပွဲကဘရာဇီးနဲ့ပွဲတွင်ကိုပ
ပေးဖို့တကိုးပဲပေးထားတယ်ဆိုတော့ဒီပွဲမှာလည်းဒီမော်ရိုကိုအနေနဲ့တစ်ဖက်ကဟေဒီရဲ့တိုက်စစ်ကိုမပေးရအောင်ကစားနိုင်နေမယ်ကလင်းရှိရအောင်ဒီမော်ရိုကိုအနေနဲ့ကစားနိုင်မလို့ထင်တယ်ပေါ့နော်ဆိုတော့ဒီဘက်မှာမော်ရိုကိုရဲ့တင်ကိုတွေပဲရှိမလို့ထင်တယ်မော်ရိုကို 2-3 ကဖြစ်နိုင်ရေးအရှိဆုံးလို့ပဲထင်တယ်ပေါ့နော်ပြီးတော့လက်ရှိအုပ်စု C ရဲ့အုပ်စုဖို့ဖြစ်ဖို့အတွက်လည်းဒီဘက်မှာမော်ရိုကိုအနေနဲ့ကိုပြတ်နိုင်ရဖို့ကြိုးစားမယ်လို့ထင်တယ်ပေါ့နော်အဲ့တော့ကြောင့်ဒီဘက်မှာမော်ရိုကိုဘော်လီရွေးချယ်ပေးမယ်ကိုရတဲ့အနေနဲ့ဆိုလို့ရှိရင်တော့မော်ရိုကို3-3နဲ့နိုင်မလို့ခန့်မှန်းပေးခြင်းတယ်ပေါ့နော်အဲ့တော့နောက်ထပ်ရွေးချယ်ပေးခြင်းတဲ့ပွဲစဉ်ကကျတော့မနေ့ပြန်မနေ့အစောပိုင်းမနေ့4နိုင်ခွဲမှာပဲကစားမယ်စကော့တလန်နဲ့ဘရာဇီးတို့ရဲ့ပွဲစဉ်ပေါ့နော်လက်ရှိပေါက်ကြီးကျွန်တော်ပြန်ကြည့်ဘရာဇီးအသင်းကတကူသွင်း95ပြရှုံးမယ်ကိုပေါင်းအနေနဲ့ဆိုလို့ရှိရင်3ခုသွင်းပြ80ရမယ်ပေါ့နော်အဲ့တော့နှစ်သင်းလုံးကလက်ရှိအုပ်စု C မှာဆိုလို့ရှိရင်ဘရာဇီးကရမှတ်4မှတ်ရတာတယ်စကော့တလန်က3မှတ်ရတာတယ်ဆိုတော့စကော့တလန်အနေနဲ့ကျတော့လေဒီပွဲမှာတည်တမတ်ရယုံနဲ့နောက်ထပ်ဒီ32သင်းရှုံးတွဲစေအောင်စကော့တလန်တက်ရောက်နိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ဘရာဇီးကအုပ်စုပိုဖြည့်အတွက်ဆိုလို့ရှိရင်ဒီပွဲကိုအနိုင်ခံဖို့လိုတယ်ဒါမှမဟုတ်လေသူတို့အုပ်စုပုံမဖြစ်လဲဒီဘက်မှာတေးရလဲထွက်ခဲ့မယ်ဆိုလို့ရှိရင်အုပ်စုဒုတိယနေရာနဲ့နောက်တစ်ဆင့်ကိုရောက်နိုင်မှာဖြစ်တယ်ဗောနော်ပြီးတော့ဒီဘက်မှာထူးခြားတာကဘရာဇီးရဲ့တိုက်စစ်မှုဖြစ်တဲ့နေမာဗောနော်နေမာကလက်ရှိမှာဆေးစစ်ချက်အောင်မြင်ပြီးတော့လေ့ကျင့်ခန်းအသင်းနဲ့ပြန်လဲပူးပေါင်းပြီးပါဝင်နေပြီဆိုတော့ဒီဘက်မှာဘရာဇီးအနေနဲ့ဒီတိုက်စစ်မှာနေမာကိုအရေးဆုံးပြီးတော့ပွဲထွက်ကစားလာဝယ်ရှိတယ်ဗောနော်ဒီဘက်ကစကော့တလန်ကျတော့ဒီဘက်မှာတည်ရတမတ်ရရုံနဲ့သူတို့နောက်တစ်ဆင့်ကိုတက်ဖို့ပါစက်နေများသွားပြီပြီးတော့ဒီစကော့တလန်ကသူတို့ကခန်းစစ်ကိုအားပြုပြီးကစားရတဲ့အသင်းဆိုပေမဲ့လို့သူတို့ရဲ့တိုက်စစ်ကတော်တော်လေးအားနေတာဒီပြီးခဲ့တဲ့အဖွင့်ပွဲစဉ်နှစ်ပွဲမှာတွေ့ခဲ့ရလိမ့်မယ်အဲ့ဒီနှစ်ပွဲမှာဆိုလို့ရှိရင်ကိုပေါက်တဲမှုနှစ်ကြိမ်သာရှိခဲ့တာကိုတွေ့ရလိမ့်မယ်ဗောနော်ဆိုတော့ဒီပွဲမှာတလန်အနေနဲ့သူတို့ရဲ့ပုံစံအတိုင်းပဲခန်းစစ်ပိတ်ပြီးတော့တည်ရတမတ်ယူဖို့စဉ်းစားလိမ့်မယ်ပြီးတော့ဒီစကော့တလန်အနေနဲ့ဒီပွဲစဉ်မှာဘရာဇီးကိုသူတို့ရှုံးခွင့်ရှိတယ်ဗောနော်တကယ်လို့ဒီပွဲမှာဘရာဇီးကိုစကော့တလန်အနေနဲ့ရှုံးခဲ့မယ်ဆိုလို့ရှိရင်လေသူတို့ဒီရမှတ်လက်ရှိမှာသူတို့ကရမှတ်3မှတ်ရတာဖြစ်တဲ့အတွက်ကြောင့်ဒီ32သင်းရှုံးတွဲစဉ်ကိုတက်ဖို့ဆိုလို့ရှိရင်အကောင်းဆုံးအုပ်စုတတိယ8သင်းထဲမှာဝင်ဖို့စကော့တလန်မျှော်လင့်နိုင်တယ်ဒါပေမဲ့လို့ဒီပွဲမှာစကော့တလန်အဓိကထားမှာကဘရာဇီးကိုရှုံးခဲ့အောင်သူတို့ကိုပြတ်ရှုံးလို့တော့မရဘူးပြောချင်တာဘရာဇီးကိုတကူလောက်နဲ့ပဲသူတို့ကတ်ရှုံးခဲ့မယ်ဆိုလို့ရှိရင်သူတို့အတွက်နောက်ဆင့်တက်ဖို့မျှော်လင့်ချက်ကဆက်ရှိနေသေးမှာဖြစ်တယ်ဒါပေမဲ့လို့ကိုကွာချက်အရာဘရာဇီးကို2-3 ဂိုးလောက်ပေးပြီးရှုံးခဲ့မယ်ဆိုလို့ရှိရင်တော့စကော့တလန်အနေနဲ့နောက်တစ်ဆင့်တက်ဖို့ဆိုတာတေချာတော့မှာမဟုတ်ဘူးအဲ့ဒီတော့ကြောင့်စကော့တလန်အနေနဲ့ဒီပွဲမှာဘရာဇီးကိုကိုပြတ်မရှုံးအောင်သူတို့ခန်းစစ်ကိုလုံးဝကစားလာလိမ့်မယ်ပြီးတော့ဒီစကော့တလန်အနေနဲ့ဒီပွဲမှာဘရာဇီးကိုတေးတောင်သူတို့ရခဲ့မယ်ဆိုလို့ရှိရင်သူတို့အတွက်ပို့ပြီးတော့မှနောက်တစ်ဆင့်ကိုရဖို့အတွက်ဆိုလို့ရှိရင်ရာခိုင်နှုန်းအဖြစ်ပို့ပြီးတော့အားသာတော့မှာဖြစ်တယ်ပေါ့နော်ဆိုတော့ဒီပွဲမှာစကော့တလန်အနေနဲ့ဘရာဇီးကိုတေချာပြည်စီမျိုးကစားလာမယ်တေးတမဘရာဇီးစီကအခွဲယူဖို့ကြိုးစားလိမ့်မယ်တကယ်လို့တေးမရခဲ့ဘူးရှုံးခဲ့ရင်တော့ကိုပြတ်မရှုံးလောက်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့အတွက်ကြောင့်ဒီတကူသွင်းရင်အနှုတ်ပြမယ်တကူသွင်း95ပြားတိအောင်မှရှုံးမယ်ဘရာဇီးတဲ့ဆိုင်ကျွန်တော်စကော့တလန်ဘော်လီဝဲပို့သဘောကြတယ်သူတို့ဘရာဇီးကို2 ဂိုးပြတ်တော့ဒီပွဲမှာရှုံးခံမယ်လို့တော့မထင်ဘူးအဲ့တော့ဒီစကော့တလန်ဘော်လီရွေးချယ်ပေးမယ်ဂိုးရလက်အနေနဲ့ဆိုလို့ရှိရင်တစ်ဖက်ကို2 ဂိုးစီနဲ့ပဲပြီးသွားလိမ့်မယ်လို့ခန့်မှန်းပေးခြင်းတယ်ပေါ့နော်နောက်တစ်ပွဲကကျတော့မနက်9နာရီခွဲမှာကစားမယ်ချက်နဲ့မက္ကဆီကိုတို့ရဲ့ပွဲစဉ်ပေါ့နော်လက်ရှိပေါက်ကြီးကျွန်တော်ပြန်ကြည့်မက္ကဆီကိုအသင်းကတေးကြရင်95ပြားရှုံးမယ်ဂိုးပေါင်းအနေနဲ့ဆိုလို့ရှိရင်2 ဂိုးသွင်း85ပြားရှုံးမယ်ပေါ့နော်အဲ့တော့ဒီမက္ကဆီကိုပေါ့နော်မက္ကဆီကိုကတော့အုပ်စုတွင်2ပွဲကစားတယ်2ပွဲလုံးနိုင်ထားတယ်လက်ရှိအုပ်စုပထမနဲ့နောက်တစ်ဆင့်ကိုရောက်သွားပြီဖြစ်တယ်ပေါ့နော်ပြီးတော့လက်ရှိမှာဆိုလို့ရှိရင်လည်းမက္ကဆီကိုကကစားခဲ့2ပွဲမှာဆိုလို့ရှိရင်ပေးကိုလုံးဝမပေးထားရသေးဘူးတက်စစ်ကသွင်းကို3 ဂိုးတိရခဲ့တယ်ဆိုတော့မက္ကဆီကိုရဲ့ခံစစ်ကတော်တော်လေးအားကောင်းတယ်ပေါ့နော်တစ်ဖက်ကချက်အတင်ရကြတော့လက်ရှိအုပ်စုမှာဆိုလို့ရှိရင်သူကရမှတ်တတ်မှတ်ပဲရထားလေပြီးတော့ဒီပွဲစဉ်မှာဆိုလို့ရှိရင်ချက်ကမဖြစ်မနေအနိုင်ရဖို့လိုတယ်နိုင်မှာပဲသူတို့အတွက်ရမှတ်4မှတ်ရမှာဖြစ်ပြီးတော့ဒါအုပ်စုနောက်တစ်ဆင့်ရောက်ဖို့အတွက်ဆိုလို့ရှိရင်သူကမျှော်လင့်နိုင်မှာဖြစ်တယ်ပေါ့နော်ပြီးတော့ဒီမက္ကဆီကိုပေါ့နော်မက္ကဆီကိုကဒီပွဲမှာဒီရှုံးနိုင်တယ်သူတို့တော့ရလက်ကဘာမှအရေးမကြီးတော့ဘူးသူတို့ကလက်ရှိအုပ်စုမှာဆိုလို့ရှိရင်အုပ်စု A မှာသူတို့ကအုပ်စုပထမလုံးဝကျင်းတည်သွားပြီဘာကြောင့်လဲဆိုတော့ဒုတိယနေရာကတောင်ကိုရီးယားကိုတွာဟတ်တူဘက်မှာအနိုင်ရတာဖြစ်တဲ့အတွက်ကြောင့်ဒီပွဲမှာမက္ကဆီကိုရှုံးခဲ့မယ်တစ်ဖက်ကတောင်ကိုရီးယားလည်းဒီတောင်အာဖရိကနဲ့ပွဲမှာ9ပြတ်အနိုင်ရခဲ့ပြီးတော့ရမှတ်6မှတ်နဲ့9ကွာကြတဲ့မက္ကဆီကိုတက်ပိုတာခဲ့ရင်တော့မှမက္ကဆီကိုရဲ့အုပ်စုပထမနေအောင်တောင်ကိုရီးယားအနေနဲ့ရယူနိုင်စွာမရှိဘူးဟတ်တူအမှာမက္ကဆီကိုကတောင်ကိုရီးယားကိုနိုင်ထားတာဖြစ်တဲ့အတွက်ကြောင့်ဒီပွဲမှာမက္ကဆီကိုအနေနဲ့ကျင်းတီပေါသူတို့ရဲ့အဓိကကစားသမားတွေကိုအနာပေးလိမ့်မယ်အရင်လူလေးနဲ့ဒီပွဲမှာပွဲထွက်လာမယ်ပေါ့နော်ဒီချက်ကတစ်ဖက်ကချက်အတွက်ဆိုလို့ရှိရင်အားသက်ချက်တစ်ခုဖြစ်နိုင်တယ်ချက်ကဒီပွဲမှာမဖြစ်နေအနိုင်ကန်မှာတေးရခဲ့ရင်တော့သူတို့အတွက်နောက်တစ်ဆင့်ကိုမရောက်နိုင်ဘူးဆိုတော့ဒီပွဲမှာချက်ကအနိုင်ခံမှုလိုအပ်နေတာဖြစ်တဲ့ကြောင့်ဒီ motivation အရာဆိုလို့ရှိရင်လည်းကစားသမားရဲ့စိတ်တပိုင်းဆိုင်ရာဆိုလို့ရှိရင်ချက်ကမက္ကဆီကိုတက်ပို့ပြီးအားကောင်းနေမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲဒီတော့ကြောင့်ဒီပွဲမှာကျွန်တော်တော့ချက်ပေါ်လေးကိုသဘောကျတယ်ချက်အနံမရခဲ့ရင်မက္ကဆီကိုမရှုံးကစားသွားမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲဒီတော့ကြောင့်တေးကြရင်95ပြားဒီရှုံးမယ်မက္ကဆီကိုတက်ဆိုင်ကျွန်တော်ချက်ပေါ်ရွေးချက်ပေးမယ်ဂိုးရလိုက်အနေနဲ့ဆိုလို့ရှိရင်တစ်ဖက်ကို2 ဂိုးစီလောက်နဲ့ပဲပြီးသွားလိမ့်မယ်လို့ခန့်မှန်းမိခြင်းတယ်ပေါ့နော်
ဒီနေ့တော့နောက်ဆုံးရွေးချက်ပေးမယ့်ပွဲချင်းကကျွန်တော်မနေ့ပြန်မနေ့9နိုင်ပွဲမှာပဲကစားမယ်တောင်အာဖရိကနဲ့တောင်ကိုရီးယားတို့ရဲ့ပွဲချင်းပေါ့နော်လက်ရှိပေါက်ကျကျွန်တော်ပြန်ကြည့်တော့တောင်ကိုရီးယားအသင်းကတကူသွင်း35ပြရမယ်ကိုပေါင်းအနေနဲ့ဆိုလို့ရှိရင်2ဂိုးသွင်း85ပြရှုံးမယ်ပေါ့နော်အဲ့တော့လက်ရှိအုပ်စုမှာဆိုလို့ရှိရင်လက်ရှိအုပ်စု A မှာဆိုလို့ရှိရင်တောင်ကိုရီးယားအသင်းကရမှ3မှတ်ရတာပဲပေါ့နော်ဒီပွဲစဉ်မှာတရေရယုံနဲ့တောင်ကိုရီးယားနောက်တစ်ဆင့်ရောက်နိုင်ပြီဖြစ်တယ်ပေါ့နော်တစ်ပတ်ကတောင်အာဖရိကအသင်းကကျတော့လက်ရှိမှာရမှတ်1မှတ်ပဲရတာလေအဲ့ဒီတော့ကြောင့်ဒီပွဲကတောင်အာဖရိကအတွင်းဆိုလို့ရှိရင်မဖြစ်မနေနိုင်ကစားမယ်ပွဲစဉ်ဖြစ်တယ်ပေါ့နော်အဲ့တော့ဒီတောင်အာဖရိကပေါ့နော်တောင်အာဖရိကအသင်းက2026ခုနှစ်အတွင်းမှာကစားခဲ့တဲ့ပွဲစဉ်တွေမှာဆိုလို့ရှိရင်နိုင်ပွဲလုံးဝမရသေးဘူး၄ပွဲတည်ကြတယ်၃ပွဲရှုံးတယ်ရလပဲတော်တော်လေးစိုးတယ်နောက်ဆုံးကစားခဲ့တဲ့10ပွဲမှာဆိုလို့ရှိရင်လည်း9ပွဲတီတီ9တွေပြန်ပေးထားတဲ့အတွက်ကြောင့်ခက်စစ်ပိုင်းကတော်တော်လေးကိုအားနေချက်တွေရှိနေရပေါ့နော်တစ်ဖက်ကတောင်ကိုရီးယားကျတော့လေဒီပြီးခဲ့တဲ့မက္ကဆီကိုနဲ့ပွဲမှာဆိုလို့ရှိရင်ဒါသူတို့ရဲ့ကိုယ်သမားလက်စွမ်းပြကာကွယ်မှုတွေလုပ်ခဲ့လို့လားမက္ကဆီကိုကိုပြတ်မရှုံးခဲ့တာဖြစ်တယ်ကစားပုံမှာလည်းတောင်ကိုရီးယားရဲ့ကစားပုံအရင်အားရစရာမရှိဘူးဒါပေမဲ့လို့ခံစစ်မှာတော့တောင်ကိုရီးယားချစ်ချစ်လေးလေးကစားနိုင်တာကိုတွေ့ရတယ်ပဲပေါ့နော်ဆိုတော့နှစ်သိန်းလုံးရဲ့ခြေစွမ်းတွေအရင်အားရစရာကောင်းနေတာမျိုးမရှိဘူးပြီးတော့ဒီတောင်ကိုရီးယားကျတော့လေဒီဘက်မှာတေးတမတ်ရယုံနေနောက်ဆင့်ကိုတက်မှာဆိုတော့တေးထိန်ကစားသွားမယ်လို့ထင်တယ်ပြီးတော့ဒီတောင်အာဖရိကကျတော့လေဂိုးသွင်းဖို့ဆိုတော့ခက်တယ်သူတို့တို့ဒီအနိုင်ရဖို့လိုအပ်နေတဲ့ပွဲစဉ်တစ်ပွဲဆိုပေမဲ့လို့သူတို့အသင်းကဂိုးရယူရမှာတော်တော်လေးခက်ခဲဖြစ်နေတဲ့အတွက်ကြောင့်ဒီပွဲမှာတောင်ကိုရီးယားပဲပွဲကိုထိန်းချုပ်ပြီးကစားသွားလိမ့်မယ်တောင်ကိုရီးယားကအသင်းကပဲသူလိုချင်တဲ့တေးတမောက်ကိုဒီပွဲမှာယူသွားလိမ့်မယ်ကျွန်တော်ထင်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီပွဲစဉ်ကတင်းကိုရီနဲမယ်လို့ထင်တယ်ကိုယ့်အောက်ကိုရွေးချယ်ပေးမယ်ကိုရလည်းအနေနဲ့ဆိုလို့ရှိရင်တော့တောင်ကိုရီးယား1-0နဲ့ပဲနိုင်မယ်လို့ခန့်မှန်းပြီးကြည့်နေပါတော့